ေါင်း160ခန်းကကျွန်းပင်များကိုလေ့လာနိုင်မည်ပြည်ကျွန်းသောစစ်စခန်းဇန်နဝါရီ16ရက်မှစပြီးပြန်လည်ဖွင့်လှစ်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းဒေသကြီးပြည်မျိုးရဲ့တောင်ဖက်6ဖာလုံးခန့်မှတည်ရှိတဲ့ပြည်ကျွန်းသောစစ်စခန်းကိုဇန်နဝါရီ16ရက်ကစပြီးပြန်လည်ဖွင့်လှစ်မှာဖြစ်တယ်လို့ပြည်စစ်စခန်းတာဝန်ခံထံမှသိရပါတယ်2018ခုနှစ်ဇန်နဝါရီလကဖွင့်လှစ်ခဲ့တဲ့ပြည်ကျွန်းသောစင်စခန်းကို2020ခုနှစ်ကိုဗစ်ကာလကယာယီပိတ်ထားခဲ့ရာလက်ရှိ2024ခုနှစ်ဇန်နဝါရီ16ရက်မှပြန်လည်ဖွင့်လှစ်မှာဖြစ်ပြီးအများပြည်သူလာရောက်အပန်းဖြေနိုင်ရန်စီစဉ်ထားတယ်လို့ဆိုပါတယ်ပြည်ကျွန်းသောစင်စခန်းမှာတော့ကျွန်းတော်အတွင်း1859ခုနှစ်ကဂျာမန်တစ်တော်ပညာရှင်ဒေါက်တာဘရန်တစ်စိုက်ပျိုးခဲ့တဲ့နှစ်ပေါင်း160ခန့်ကြာမြင့်ပြီးဖြစ်တဲ့တက်ကြီးကျွန်းပင်ကြီးတွေနဲ့တဘာဝအလှတရားများကိုခြေလင်းလမ်းလျှောက်၍၎င်းစင်စည်း၍၎င်းအပန်းဖြေကြည့်ရှုလေ့လာနိုင်တယ်လို့ပြည်စင်စခန်းမှာတာဝန်ခံလက်ထောင်မန်နေဂျာဒေါ်ရတနာမြင့်အောင်ကအခုလိုပြောပြထားပါတယ်ဒါဒီတော့ပေါ့ဒေါက်တာဘရန်တစ်ကျင်းဆိုင်ခင်ဟို88ဧကလေဒီအဲ့မှာစင်စာကြည့်လို့ရမယ်စင်မျက်တပ်ပုံရိုက်လို့ရမယ်စင်စည်းလို့ရမယ်ပေါ့နော်ဟောဟိုလက်တက်ပြီးတော့စင်စည်းလို့ရတာပေါ့တဘာဝဟိုတကယ်တိုးထဲမှာရှိရတဲ့အရာတာပေါ့နော်ဟောအဲ့တော့နှစ်ခုရှိတယ်ခကြီးတို့နဲ့ခကြီးကြီးပေါ့ခကြီးတို့ကတော့9000သူကမိနစ်20လောက်ကြာတယ်ပေါ့နော်ဟောဟိုကခကြီးကြီးကတော့တပေါင်းပါရှင်ခကြီးကြီးကတော့ဟိုကပေါ့အတော့ပြမိနစ်40 45မိနစ်လောက်ကြာတယ်ရှင်ဟောအဲ့ဟိုတောင်ပေါ်မှာကြာတော့ဒီဟိုကဒီတတော်ဦးစီးဌာနဒါတတော်ရဲ့ဟိုစိုက်ခင်းထဲမှာကျွန်တော်တော့ဖွင့်တာလေတတော်ရဲ့ area လဲမှာတော့ဖွင့်တာဆိုတော့သူတို့တတော်ကနေဒေါက်တာဘရန်တစ်ပြတိုက်ဆိုပြီးတော့ရှိရရှင့်တောင်ပေါ်မှာအဲတောင်ပေါ်ကိုဒီဟိုလမ်းလျှောက်ပြီးတော့ပဲဖြည့်ဖြည့်ပေါ့နော်ဟိုစိုက်ခင်းနဲ့လက်တက်ဒီလိုပွင့်နေရပြီဆိုရင်တော့စိုင်ကယ်တို့ကားတို့တက်လို့ရတယ်တောင်ပေါ်ကိုလေကျင်းနဲ့မတော်ပဲနဲ့တော်ပြီသူတို့ဟိုပြတိုက်ကိုလည်းတော်ပြီးတော့၄လာလို့ရတယ်တောင်ပေါ်မှာပေါ့ဟိုတောင်တက်ရင်းနဲ့ပေါ့နော်ရှင်းခစ်ကဟိုအတုံးတောင်ပစ္စည်းတွေပေါ့လက်နေအောင်လင်းမီဂမ်းမီတွေတို့ရှိရှိကတော့လည်းအဲ့လိုလက်နေဆက်တီးတို့အဲ့လိုဟိုကပစ္စည်းတွေပေါ့ရှေးဟောင်းပစ္စည်းတွေပြသထားတာပေါ့ဟုတ်ကဲ့တန်းဆောက်ခဲ့ကြရှိတော့ဒီကျွန်းလေးတွေပေါ့အထင်ကြီးရကျွန်းလေးတွေဒီလူ500လောက်ဖတ်လို့ရတဲ့ဟိုကပေါ့လုံးပတ်ကြီးရှိတဲ့ဟိုတစ်တင်ကြီးရှိတယ်ပေါ့ဟိုတောင်ပေါ်မှာကြတော့လေပြည်ကျွန်းသောစင်စခန်းဝင်ကြီးကိုပြည်ရင်းတပ်ဦးလှင်7500တပ်မှတ်ထားပြီးကျွန်းသောအတွင်းစင်စည်းလေပတ်ချင်းမာကခရီးတော်အတွက်တပ်ဦးကို9000ချက်ခရီးရှိရအတွက်တပ်ဦးလှင်1000ချက်တပ်မှတ်ထားကစင်များအတွက်စင်စာပူဖွေးကျွေးချင်းမာကကျွေးနိုင်ရန်စီစဉ်ထားရလို့ဆိုပါရယ်ပဲခူးတိုင်းဒေသကြီးပြည်မျိုးအတွင်းမှာနတ်မော်စင်စခန်းတိရိခိတယာစင်စခန်းနဲ့ပြည်ကျွန်းသောစင်စခန်းတို့စင်စခန်း3ခုရှိပြီးနတ်မော်စင်စခန်းနဲ့တိရိခိတယာစင်စခန်းတို့မှာကိုဗစ်ကာလပြီးနောက်ပိုင်းပြန်လည်ဖွင့်လှစ်ထားခဲ့ပြီးပြည်ကျွန်းသောစင်စခန်းကိုတော့2024ခုနှစ်ဇန်နဝါရီလ16ရက်မှပြန်လည်ဖွင့်လှစ်တာဖြစ်တယ်လို့သိရပါတယ်ရှင်